internet လုံခြုံရေးကိုအရင်မေးခွန်းထုတ်လာကြတဲ့ဒီနေ့လိုခေတ်ကြီးမှာ messaging app တွေရဲ့လုံခြုံရေးကလည်းအရင်အရေးပါလာပါတယ် day to day တာမန် conversation တွေမကဘဲနဲ့ရုံးလုပ်ငန်းသုံးဆိုင်ရာအတွက်လည်းသုံးလာကြတယ်ဆိုတော့ကျွန်တော်တို့နေ့တူကအသုံးပြုနေကြတဲ့ messaging app တွေထဲကတစ်ခုဖြစ်တဲ့ Viber လုံခြုံမှုရှိရလား Viber နဲ့ offer ပေးနေတဲ့ standard ဖြစ်တဲ့ security feature တွေလည်းကျွန်တော်တို့သိထားသင့်ပါတယ်ကျွန်တော်တို့တာမန်လက်ရှိ3နေရာထက်သိထားထက်ပိုပြီးတော့မှမိုက်တဲ့ security feature တွေ Viber မှာရှိနေပါသေးတယ်ဆိုတော့ Viber ကကျွန်တော်တို့ရဲ့ personal data တွေကိုဘယ်လိုမျိုး handle လုပ်နေလဲဘယ်လိုကိုင်တွယ်အသုံးပြုနေရလဲဆိုတော့ကျွန်တော်ပြပြပေးသွားမှာပါကျွန်တော်သတိမထားမိတာ Viber က Facebook နဲ့အခြား messaging app တွေလိုမျိုး personal data တွေနဲ့ cookie sharing တွေမပြုလုပ်ဘဲနဲ့ end-to-end encryption ကို by default အသုံးပြုပေးထားတာပဲဖြစ်ပါတယ်ဒါကဒီ mobile device တွေနဲ့မဟုတ်ဘဲနဲ့အခြား platform အခြား device တွေအားလုံးမှာလည်းအတူတူပါပဲ Telegram စပြီးနာမည်ကြီးကစားကျွန်တော် end-to-end encryption support လုပ်တယ်ဆိုပြီးအသုံးပြုခဲ့ကြပါမယ်သူတို့ရဲ့ secret chat တွေအတွက်ပဲ end-to-end encryption ကို support ပြုလုပ်ပေးထားတာဖြစ်ပါတယ် Viber မှာ end-to-end encryption ကိုအခြား messaging app တွေလိုမျိုး manually သွားလို့ဆရာမလိုဘဲနဲ့ by default ပါဝင်မိတာဖြစ်ပါတယ်ဒါကြောင့်တယောက်နဲ့တယောက်ပြောထားတဲ့ call နဲ့ message တွေကို Viber ကို run အောင်ဝင်ကြည့်လို့မရပါဘူးနောက်ပြီးပို့ထားတဲ့ message တွေကို Viber cloud backup မှာ store မလုပ်ထားဘဲနဲ့အကယ်လို့ချင်တယ်ဆိုလို့ရှိရင်လည်း user ရဲ့ခွင့်ပြုချက်နဲ့အတိုင်းပဲ Viber လုပ်ပေးပါတယ် user ကလုံးဝမသိဘဲနဲ့ Viber ဘယ်တော့မှဒီ chat တွေ data တွေကို store မလုပ်ထားပါဘူးနောက်ပြီး Viber ရဲ့လုံဆောင်ချက်တွေထဲမှာကျွန်တော်တို့မသိလို့မသုံးဖြစ်သေးတဲ့လုံဆောင်ချက်တွေအများကြီးကျက်ပါသေးတယ်အဲ့အကြောင်းလေးကျွန်တော်နည်းနည်းပြောပြချင်ပါတယ် hidden chat ဆိုတဲ့လုံဆောင်ချက်ကကိုမမြင်စေချင်တဲ့ chat တွေကို pin fingerprint face unlock အဲ့ဒါတွေနဲ့ဖျောက်ထားလို့ရတယ်ကိုယ့်ရဲ့ personal data တွေကိုလည်း request လုပ်ပြီးတော့သူ download ချလို့ရသလိုဖြတ်ပစ်လို့လည်းရပါတယ်နောက်ပြီးကိုယ့်ရဲ့တီနေရာကိုမသိစေချင်ဘူးဆိုရင် accurate location based services ကိုလည်းပိတ်ထားလို့ရတယ်ဆိုတော့သဘောကတော့နောက်ွယ်မှာကိုမသိဘဲနဲ့ကိုယ့်ရဲ့တီနေရာကိုခြေရမခံနေဘူးဆိုတဲ့သဘောပါကိုယ့်ရဲ့ activity data တွေကို collect မလုပ်စေချင်ဘူးဆိုရင်လည်း setting နဲ့ privacy personal data ထဲမှာ collect analytics ကိုတောက်ပိတ်ထားလို့ရပါတယ်ကျွန်တော်အကြိုက်ဆုံး feature တစ်ခုက online status ကိုဖျောက်ထားလို့ရတဲ့အပြင် sync status ကိုပါဖျောက်ထားလို့ရတာပါသဘောတော့ဗျာစိတ်ကောက်နေရေးစားရဲ့ message ကိုကိုကဝင်လဲခိုးပြီးတော့ဖတ်ချင်တယ်ကိုဖတ်နေအောင်လဲသူ့ပေးမသိသေးချင်ဘူးဆိုရင် sync status ကိုပိတ်ထားလိုက်အောင်ပါပဲဒီလိုလုပ်ဖို့အတွက် setting နဲ့ privacy ရဲ့မှာ sync status ဆိုတဲ့ဟာလေးကိုအမှန်ချလေးဖြုတ်ပေးလိုက်အောင်ပါပဲ privacy အတွက်ပို့ပြီးသား message ကိုပို့ပြီး10 second ကနေ1ရက်အထိ expire ဖြစ်အောင်လုပ်လို့ရပါတယ်သဘောကတော့ကိုပို့လိုက်တဲ့ message ကိုတစ်ဖက်လူကကြည့်ပြီးတတ်မှတ်ထားတဲ့အချိန်ရောက်မယ်ဆိုလို့ရှိရင်အလိုလျောက်ဖြတ်ပေးသွားမှာပါ Viber ကိုကိုယ့်ရဲ့ဖုန်းနဲ့မဟုတ်ဘဲနဲ့ laptop နဲ့ PC မှာလည်းသုံးတဲ့အခါမှာကိုယ့်ရဲ့ Viber ကိုသူများရေဝင်ကြည့်လို့မရအောင် desktop မှာ Viber ကို screen lock ချထားလို့ရပါတယ်ဆိုတော့ဖွင့်ကြရင်တော့ Viber ရဲ့ setting မှာ Viber screen lock ကို passcode နဲ့ on ထားလိုက်အောင်ပါပဲနောက်တစ်ခုက Viber community တွေပါဒီ Viber community တစ်ခုမှာ follower 1 billion အထိထားလို့ရပြီးတော့ကိုယ့်ရဲ့ဒီ product တွေထုတ်ကုန်တွေကို promote လုပ်လို့ရပါတယ် community တွေကဖွင့်ရသုံးရမခက်သလို manage လုပ်ရလည်းအရန်ကိုရိုးရှင်းပါတယ်ကိုယ့်ရဲ့ community ကို follower တွေပရိသတ်တွေကရှားပိုလွယ်အောင်ဒါမှမဟုတ်ကိုယ့်ရဲ့နာမည်ကိုသုံးပြီးတော့နောက်ထပ်အခြားလူတွေကအတူလိုက်လုပ်လို့မရအောင်ကိုယ့်ရဲ့ community ကို verify လုပ်ထားလို့ရပါတယ်ဒီလိုလုပ်ဖို့အတွက် community@viber.com ကို email ပို့ပြီးတော့လိုအပ်တဲ့ဟာတွေဖြည့်ပေးပြီးတော့ verify လုပ်လို့ရပါတယ် community တစ်ခုကို join တဲ့အခါမှာကျွန်တော်တို့ရဲ့ phone number ကိုဒီ community ထဲမှာရှိတဲ့ member တွေမဟုတ်ဘဲနဲ့ admin တွေတောင်မြင်ရမှာမဟုတ်ဘူးနောက်ပြီးတော့ဒီ community ထဲကတခြားလူတွေကိုလည်းမသိတဲ့လူတွေကကိုယ့်ကို message လာပို့လို့မရအောင်လဲပိတ်ထားလို့ရပါသေးတယ်အခုလက်ရှိအချိန်မှာ Viber ကိုကမ္ဘာတဝန်းလုံးမှာ user ပေါင်း 1.1 billion ကျော်အသုံးပြုနေပြီးတော့ကမ္ဘာပေါ်မှာဒုတိယအကြီးဆုံး instant messaging app အဖြစ်နဲ့ရပ်တည်နေပါတယ်ဆိုတော့ဒါကတော့ Viber နဲ့ပတ်သက်ပြီးတော့လူသိမသိသေးတဲ့ security နဲ့လုံဆောင်ချက်တွေကိုကျွန်တော်ပြောပြပေးသွားတာပဲဖြစ်ပါတယ်အားလုံးပဲလုံခြုံစိတ်ချတဲ့ life of privacy ကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းမိလိုက်ပါတယ်ကျွန်တော်ချိုးလို့ပါအားလုံးပဲ see ya